ဇွန်လရဲ့မိုးရေဇက်များနဲ့တူမိုးရေရေနှွေးမဲ့မြန်မာလက်ရွေးစင်အသင်းနဲ့ဂျပန်လက်ရွေးစင်အသင်းတို့ရဲ့နိုင်ငံတကာပွဲကစားတဲ့ပြိုင်ပွဲမှာအာမတန်လို့မန်ရှော့ထားပေမဲ့တူတက်မှုတစ်ခုကိုအရင်ပြုတ်ကအဲဝတ်ကြည်တမှုကိုပြမဲ့မြန်မာအသင်းနဲ့အစင်းနဲ့အချင်းပြေဆုံးခြင်းအတိနဲ့အာရှနံပါတ်1ဖြစ်နေတဲ့ဂျပန်အသင်းတို့ရဲ့2026ကမ္ဘာ့ဖလားခြေစစ်ပွဲစဉ်ကို Skynet Sport 4 Skynet Sport HD နဲ့ Channel 9ရုပ်သံ live များမှာဓာတ်ရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်လို့ဇွန်လ6ရက်ကြာသာပတင်းနေ့ညနေ6:40အချိန်မှာစောင့်ကြည့်အားပေးလိုက်ပါ။